ချင်းအရန်ဟောင်းတဲ့တချင်းဟုတ်တယ်ဆမတယောက်ကနေသူကိုယ်တိုင်ပြန်လို့တဲ့တီးပြီးဆိုထားတဲ့တချင်းပေါ့နော်အဲ့ဒါလေးကိုစာရာအရန်ချိုက်လို့တချင်းဟောင်းပေးမယ်လဲစာရာချိုက်တဲ့အတွက်ကြောင့်မို့ဒီစာရာမိုင်းလာအမြဲတမ်းခွန်အားပြန်ဖြစ်စေတဲ့တချင်းဖြစ်တဲ့ဒါကြောင့်မို့အကုန်လုံးစာရာကိုအဓိကထားပြီးမှဘုရားကိုချီးမွမ်းကြရအောင်ရှိမစတောင်းအကြည့်တော်ဒီဒါတွေအလုံးဟာပြရှိမှာတကယ်မရောက်ဘူးတမယုံကြည်ရဲ့ဆိုယုံနေပြတ်သားသမီးဖြစ်ပါမလားအပေါ်ရခရီးရနေရတယ်ဆလာရခရီးရလုံးတဲ့သူတွေကောင်းကင်နိုင်ငံDog